နေ့ဇလန်းရှင်းကိုရှင်းမှရမှာ ရှင်းမလိုက်ရှင်းမလိုက် ကိုရှာကွာလူတွေဘလောက်များပြောမှရမှာညတောင်းတော့မပေးဘူးတဲ့အသက်ဆောင်ပြီးတော့အိတ်နေတယ် ဒီပါကြည့်ပြဖြစ် ကောင်းလည်းမအေးရကောင်းတွေလည်းမအေးရတွေလည်းမအေးရဘလို့ပဲအေးသူများလိုက်ကလော်တယ်မရဘူး โอเคအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ထုံးစံတိုင်းပေါ့ရှာရဲစရာဗီဒီယိုလေးကို reaction လုပ်တော့မှာပဲဖြစ်ပါတယ်ထုံးစံတိုင်းပြည့်လိုက်ပါကြည့်ရှုကိုဖိတ်ခေါ်ပါတယ် ဒီနေ့ဇလန်းရှင်းကိုရှင်းမှရမှာ ရှင်းမလိုက်ရှင်းမလိုက် ကိုရှာကွာလူတွေဘလောက်များပြောမှရမှာညတောင်းတော့မပေးဘူးတဲ့အသက်ဆောင်ပြီးတော့အိတ်နေတယ်ဒီကလေးနေတိုင်းတောင်းတဲ့ကိစ္စလည်းမဟုတ်ဘူး3ရက်မှတစ်ခါတောင်းတာဒီကလေးကိုလိုချင်းလေးပေးလိုက်ရင်ပြီးရော လူကြားရမှာနော်လူကြားရမှာ ဘာဖြစ်ရမလို့သူ့ဟာကြီးတောင်းတိုင်းပဲတော့မှရဘူးလွယ်ကူပဲတော့မှရဘူးခက်ရပြည့်တယ် အဲ့ကိစ္စအရှင်းလေ ရှင်းလားမရှင်းလားတော့ တော့လေဘလို့တော့ သူပေးလိုက်ရင်ဇလန်းကပြတ်နေပြီ ဟုတ်တယ် ဟုတ်မယ်ဘာလို့ချင်လို့မလို့အခုပေးမှဆိုပေး ဟောစာရှင်းကြောက်ပါလားပတ်သက်တော့ပတ်သက် ဖုံးမေတစ်ထောင်က3ရက်တစ်ခါ3ရက်လေဒီဖုံးမေရမှတို့ကတစ်တော့ဆော့လို့ရမှာ ဖုန်းဘေးကိုပြောတာနော် ခပြောင်းယောက်ျားယူတာဘလို့အရသာရှိတယ် ဟာရတာမရှိဘူး ဘာဖြစ်လဲခဏတော့ပြောတာ ချင်းကအောက်ချင်း ရှင်းရစားဟုတ်လား ဘာဖြစ်လဲစောင်းတွေးဆိုဘာဖြစ်လဲ ကောင်းလေးကိုဆိုမှမသိ6မှမသိကားလည်းမအေးရတော့အကုန်မပွေ ဘလို့အခြေတယ်ရှိလဲ မကောင်းဘူးလို့ယောက်ျားဟဲဟဲ ဒါပြောရမကောင်းပါဘူးနော် ဟာဘလို့လဲတိတ်ချပြောဒီပါကြည့်တဲ့ကလေးတွေယောက်ျားယူသိမယူသိ အေးတော့မိန်းမတွေယောက်ျားတွေမယူနဲ့နော် ဒီပါကြည့်ပြဖြစ် ကောင်းလည်းမအေးရကောင်းတွေလည်းမအေးရတွေလည်းမအေးရဘလို့ပဲအေးသူများလိုက်ကလော်တယ်မရဘူးအချိန်တိုင်းသူများလာပြီ ဘလို့လာကလာလဲဟမ် ခေါ်တော့ဗောဒီလိုကောက်တော့ဗော ကောက်တော့ အစင်ပြေဗောအစင်ပြေ ဟုတ်ကဲ့မရှိပါတိလို့အဖို့အထွေးကော်စီစဉ်ရတဲ့ပြီးကြိုးဆိုပါရယ်။ဘာမှကူညီပေးရမလဲရှင်။ဆရာမကြီးကျွန်တော်ဒီညဘောပွဲလောင်းမလို့ဗျ။အဲ့ဒါဘယ်အသင်းကိုအားကိုရင်ကောင်းမလဲဗျ။ဒီမှာမောင်လေးသူများ၆ကိုအားကိုပြီးဘောပွဲလောင်းမယ်စားကိုလက်ကိုအားကိုပြီးဖဲရရတယ်နော်မောင်လေး။ကျေးဇူး ဆိုင်ပလိုက်ရိုက်ပလိုက် ။ဆရာမကြီးကျွန်တော်မိသားစုလေကျွန်တော်ဂယူးမဆိုင်ကြဘူးဗျ။အေးမောင်လေးနင်လူတွေဂယူးဆိုင်တာခံနေတယ်ဆိုလို့ကို6ကိုရိုက်ချိုးပြီးတော့စေးရုံတက်လိုက်နော်မောင်လေးကျေးဇူး။ဆရာမကြီးကျွန်တော်ဘဝမှာကျွန်တော်အရှုံးနေနေပဲရင်ဆိုင်နေရတယ်ဗျ။ဟဲ့မောင်လေးလူဘဝဆိုတာဒီလိုပဲနော်။စိုးတစ်ခါမကောင်းတဲ့လက်ပေါ့နော်ကျေးဇူး ဆရာမကြီးကျွန်တော်လက်ရှိဘဝမှာအဆင်မပြေလို့ဗျာအေးမောင်လေးလက်ရှိဘဝမှာအဆင်မပြေဘူးဆိုရင်နောက်ဘဝကူလိုက်တော့နော်ကျေးဇူး ဒီရောက်ပို့ရမှာ ဆရာမကြီးကျွန်တော်ဘဝရဲ့လဲကြနေဗျာကျွန်တော်ဘာလို့လဲကြနေပြန်ထားနော်ဒီကဘာမြေချင်းနင့်မေလင်ပိုင်တာမဟုတ်ဘူးနော်ကျေးဇူးဆရာမကြီးကျွန်တော်အပေါင်းတင်တယောက်ကကျွန်တော်ဂဲနဲ့ပေါက်တယ်ဗျာကျွန်တော်ဘာပြန်လုပ်ရမလဲမြစ်တာထားပြီးတော့သူ့ကိုပန်းနဲ့ပြန်ပေါက်လိုက်ပါဒါပေမဲ့အိုးတော့ပါစေနော်ကျေးဇူး
တင်မော်လီတော့မပါဘူးဟုတ်တယ်မသာဘူးရောမရဘူးလုံးသမီးမပါဘူး လာနောက်နေရ မရဘူးကိုရင်အေးမပါဘူးကြံမောင်းတော့မရဘူး အောင်မင်းပိုးကောင်စားလားစားနေတော့နေတော့ဘာလဲလာမေးကြလဲကွာမမေးစမ်းနဲ့ ဟုတ်တယ်မှန်တယ် โอเคအာကောင်းပြီတော့ကွာဒါနဲ့ခုနကဗာမေးနေရလဲမင်းပိုးကောင်စားလားလို့စားစရာအကြောင်းရှိမလားကွာသူလေခုနကမင်းမကန်တဲ့ရင်ကောင်းကြတယ်လို့မင်းများဆက်တက်လာလို့ပါ စားပြီးပါပြီ 切不要，莫来说就毛病多好，叫做爱不才给你不买，干不是票。如果要可得是的，爱不才给你不什么嘞，为嘛你搞可以搞的么？为嘛你对都要去洗不是票？天气热的不是我怎么也没得给你干，你不是票？怎么俺们懒到一边老吵，可能等于我是可能等于我没来去啊，我才大概不是票。我才大概也比看些多了，哎，现在来了没有对不是票？哎，现在里头怎么在一起是有是哎么来到里面去不是票？可能你这些有来鸟不就是票？ စစ်တောင်းနေကြမ်းနေရနော်စစ်တောင်းနေကြမ်းနေရ မပြောင်းနဲ့မပြောင်းနဲ့ ရှင်းရအောင်ပါလေငါဘယ်တော့မှငွေရှင်းမလို့တော့ ဟာ ဆိုင်ရပစ္စည်းကိုဝယ်လို့ရှိရင်ငွေရှင်းရတယ်မှာငါဘာလို့လဲသိလားမသိဘူးနင်တို့ရဲ့ဂျာကြီးရောမရှိဘူးနင်တို့ရဲ့တထေးရောတထေးနဲ့ညီမလေးတို့နဲ့ဆက်သွယ်မရှိကြားလိုက်ခုနံပါတ်တော့ရှိရမလားရှိရဆက်လိုက်ဟင်လား ဟောသူကတထေး အော်ရှင်ကဆိုင်ရပစ္စည်းကိုယူနေမကောက်တထေးရဲ့ဖုန်းကခိုးထားတာပေါ့ပြေအခက်နေအောင်လို့ငါမဟုတ်ဘူးလို့ဟဲ့နေအောင် သူ့မှာအခုချိန်လေးကိုနားမလည်နိုင်ဖြစ်နေတာဒီဗီဒီယိုလေးကတော့ဒါစေတနာဒီလူတိုင်းနဲ့မထိုက်တန်မှာဆိုတာလေးကိုဒါတရုပ်ဆောင်ထားတာပဲဖြစ်ပါတယ် ပတ်စံကြီးတစ်လုံးပဲဟာပတ်စံကြီးကလည်းအများကြီးပဲဒါလိမ့်စာလားမသိဟုတ်တယ်ငါသွားပြန်ပေးလိုက်အောင်အေးရှင်းတို့ပတ်စံကြီးလေးကြားပြောက်ခဲ့ဘူးလားဗျ အေးဟုတ်တယ်ရေဆုံးကုန်းတော့ဝက်ဆိုသလိုပေါ့ရင်မင်းတို့တော့ဝက်ပေးရမှာပေါ့ဟဲမင်းနှစ်သိန်းခွဲယူထားပြီးပြီပဲ ဗျာ တော့မဆက်ယူထားတာတော့ယူပါကွယ်ငါရဲ့လက်စွပ်ကလေးကတော့ပြန်ပေးပါနော်အဲ့ငါရဲ့အမတ်တရလေးမို့လို့ပါလက်စွပ်လေးတော့ပြန်ပေးပါဟဲ ကျွန်တော်ပတ်စံလည်းမယူဘူးနော်လက်စွပ်လည်းကျွန်တော်မသိဘူးကျွန်တော်ပတ်စံကြီးလေးတွေးလို့လမ်းလာပေးတာလိမ့်စာတိုင်း မင်းကငါကောင်းမွန်ပြန်တောင်းနေတာကောင်းမွန်ပေးနော်တခိုးဆိုပြီးငါអော်လိုက်ရမလား ဟာဗျာမဟုတ်သေးပါဘူးဗျာကျွန်တော်မယူဘူးဗျာ ဟဲဘာဖြစ်တာတော့ လောင်းအောင်ဗျာကိုကြီးပေါင်းကျွန်တော်ပတ်စံကြီးကောက်ရလို့ပြန်လာပေးတာကိုဗျာကျွန်တော်တခုလို့ဆွဆွဲနေလို့ပါ ဆွတာမဟုတ်ဘူးဟဲ့နော်ဒီထဲမှာ9သိန်းနဲ့လက်စွပ်တကွင်းရှိရလေအခု2သိန်းခွဲပဲရှိရလေနင်မယူတော့ဘယ်သူယူမှာလဲ မဟုတ်ပါဘူးဗျာကျွန်တော်တကယ်မယူပါဘူးမဟုတ်ပါဘူးဗျာ မဆိုင်လေးခဏလောက်ပေးပါဦးကြော့ဒါဘာလို့တောင်ဒါကျမပစံအိတ်လေပစံအိတ်ဆိုရင်9သိန်းနဲ့လက်စွပ်တကွင်းပါမှာလေခု2သိန်းခွဲတဲ့ပါတာလေအမပစံအိတ်ကိုကောက်ရတဲ့လူကလာပြန်ပေးလိုက်မယ်ဒါအမပစံအိတ်မဟုတ်ဘူးမောင်လေးယူပြီးသွားလိုက်တော့ ဗျာမဟုတ် ဟဲ့